အားလုံးမင်္ဂလာပါဒီကနေ့ကတော့ investing trading အမျိုးအစားတွေနဲ့ပတ်သက်ပြီးတော့အသေးစိတ်ရှင်းပြပေးသွားမှာမလို့ဒီဗီဒီယိုကိုအဆုံးထိကြည့်ပေးဖို့ပြောချင်ပါတယ်ဆိုတော့ဒီဗီဒီယိုကပါလဲဆိုလို့ရှိရင်ဒီ investing trading ဆိုတာပါလဲဆိုတာတိတိကျကျနားမလည်သေးတဲ့လူတွေအတွက်ဒီအမျိုးအစားလိုက်ခွဲပြီးတော့ရှင်းပြပေးသွားမှာဖြစ်ပါတယ်ဆိုတော့ number 1ပါလဲဆိုလို့ရှိရင် position trading လို့ခေါ်တယ် position trading ဆိုတာကတနည်းအားဖြင့် investing ဆိုတာကဒီရေရှည်ပေါ့နော်တွားတဲ့အဟာဖြစ်တယ် investing ဆိုတာကတနည်းအားဖြင့်ကျွန်တော်တို့မိမယူတာနဲ့အတူတူပါပဲမိမယူမယ်ဆိုလို့ရှိရင်မိမမယူခင်မှာအဲ့ဒီ main ကလေးကဘယ်လိုစိတ်သဘောထားဘယ်လိုရှိလဲဆိုတော့သူ့ရဲ့စိတ်အတွင်းပိုင်းပေါ့နော်စိတ်သဘောထားတွေကိုကြည့်ရတယ်နားလည်အောင်အရင်ဦးဆုံးလှုပ်ထားရတယ်သူနဲ့မယူခင်မှာဘာဖြစ်လို့ဆိုရင်ယူပြီးလို့ရှိရင်ပြန်ဖြတ်ဖို့အင်မတန်မှခက်ခဲတယ်ဆိုတော့ investing ရဲ့သဘောကလည်းဒီလိုပါပဲကျွန်တော်တို့ဒီရင်းနှီးမြှုပ်နှံမှုမလုပ်ခင်မှာကျွန်တော်ဒီ company တစ်ခုရဲ့ share မဝယ်ခင်မှာဒီ company ကဘယ်လိုနေလဲเนาะ focus on fundamental လို့ခေါ်တယ်ဒီသူ့ရဲ့ company က revenue ကဘယ်လောက်ရှိလဲတစ်နှစ်ပုံမှန် revenue ကဘယ်လောက်ရှိလဲပြီးလို့ရှိရင်ဒီ company ကဘယ်ကနေဝင်ငွေရလဲဘာတွေထုတ်လုပ်တာလဲဆိုတော့ပြီးရင်သူ့ရဲ့ CEO ကဘယ်သူလဲ founder ဘယ်သူလဲကအစအသေးစိတ် company ရဲ့အကြောင်းကိုကျွန်တော်လေ့လာမှာဖြစ်တယ်ပြီးလို့ရှိရင်ဒီ quarterly ဆိုတာကတစ်နှစ်မှာเนาะဒီတစ်နှစ်မှာသူက12လเนาะ12လမှာသူက3လကိုတစ်ခါသူတို့ရဲ့ဒီ report တွေပေါ့เนาะ earning report တွေသူတို့က company တိုင်းကပေးတယ်အဲ့ဒါတွေကိုပုံမှန်ကြည့်ပေးရတယ်ဒီ quarter တခုမှာဒီ company ကဘယ်လောက်အမြတ်ရထားလဲဆိုတာဒီကြည့်ရတယ် annual revenue ဆိုတာကဒီတစ်နှစ်ပေါ့နော်တစ်နှစ်ပြည့်လို့ရှိရင်လေဒီ company ကဘယ်လောက်ရခဲ့လဲမနှစ်ကတည်းကဒီနှစ်ပိုများသလားဒီနှစ်မနှစ်ကတည်းကပိုနှစ်ဒီနှစ်ကပိုရော့သွားလားဆိုတာဒါတွေ company ရဲ့အသေးစိတ်ကြည့်ပေးရမှာဖြစ်တယ်ပြီးလို့ရှိရင်သူ့ကိုကြည့်ရတဲ့အခါမှာ weekly and daily ပေါ့နော်အများဖြစ်ကတော့ weekly ဒီ day ကြည့်ကြတာများပါတယ်တကယ်ရင်းနှီးမြှုပ်နှံတဲ့တကယ်ဆရာကြီးတို့ဆိုလို့ရှိရင်တော့ဥပမာ Warren Buffett တို့ဆိုလို့ရှိရင်တော့သူတို့ဒါတွေတောင်ကြည့်တော့မကြည့်တော့เนาะ report တွေပဲသူတို့ကြည့်ဆိုတော့ဒီ weekly and daily candles တွေဒါတွေကိုကျွန်တော်တို့ကကြည့်ပေးရတယ်ဒီ investing မှာပြီးလို့ရှိရင်သူရဲ့ duration ကဘယ်လောက်ရှိရမလဲဆိုလို့ရှိရင် months เนาะလပေါင်းများစွာပြီးရင်ဟိုနှစ်နော်ဘယ်နှစ်ကြာမလဲဒီ company ပေါ်မှာကဘယ်နှစ်ရင်းနှီးမြှုပ်နှံမှုလုပ်မလဲဒီရင်းနှီးမြှုပ်နှံမှုဆိုတာကပြန်ထွက်လိုက်တဲ့ချိန်ကဘယ်ချိန်ထွက်ရမှာလဲဆိုလို့ရှိရင်ဒီ company ကလောဘတက်ဖို့အဆင်မပြေတော့ဘူးဒီ company ရဲ့တက်လမ်းမရှိတော့ဘူးပြီးလို့ရှိရင်သူရဲ့ leadership ပိုင်း management ပိုင်းလဲပြောင်းလဲသွားပြီကိုကမရတော့ဘူးဆိုမှပဲဒီ company ကိုကျွန်တော်ရဲ့ share ကိုရောင်းထွက်ရမှာဖြစ်တယ်ရောင်းထုတ်ပြီးတော့ကျွန်တော်တခြားဘယ် company ကိုပြန်ရှာမလဲဆိုဒီလိုနဲ့ကျွန်တော်ကဒီ investing ကနေဒီ share တစ်ခုကိုကျွန်တော်ရောင်းထုတ်ရမှာဖြစ်တယ်ပြီးရင်အတေးကြီးကသူက leverage ပေါ့နော် leverage နဲ့invest လုပ်လို့မရအောင် leverage နဲ့ invest လုပ်လို့ရှိ leverage ဆိုတာကဒီ broker စီကနေကျွန်တော်တို့ငွေချေးတာပေါ့နော်ငွေချေးပြီးတယ်ဟာဖြစ်တယ်ဆိုတော့ဒီ investing မှာ leverage သုံးလို့မရဘူးဆိုတာပြောချင်တယ်နောက် number ဒုတိယချက်က swing trading လို့ခေါ်တယ် swing trading ဆိုတာကကြတော့ဒီ trading တခုလုပ်တော့မယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီ candle လေးတွေပေါ့နော်ဒီဈေးကွက်ရဲ့ဒီနိုင်ဒီအချိန်တွေကိုကြည့်တဲ့ပြပေးတဲ့ဒီ candle လေးတွေကိုနေ့နဲ့ထားပြီးတော့ကြည့်ပေးတယ်ဒါမှမဟုတ်နေ့ဆိုနိုင်ပိုင်းနဲ့လည်းကြည့်လို့ရတယ်ဒီ8နာရီလား4နာရီလားဒါတော့ကိုပုံမူတည်မယ်ကိုရဲ့ strategy ပေါ့နော်နီးပြပါပေါ့မူတည်ပြီးတော့ဒါအပြောင်းလဲရှိနိုင်တယ်ဆိုတော့အများဖြစ်ကတော့ day candle ကိုသုံးပြီးတော့ကြည့်မယ်ပြီးလို့ရှိရင် duration ကတော့နှစ်ပတ်ပေါ့နော်နှစ်ပတ်တစ်လအထိလဲကျွန်တော်တခါလေကျရင်တစ်လအထိထားတာရှိတယ်ဆိုတော့ဒီဥပမာဒီဂျပန်ယန်နဲ့နော်ဂျပန်နဲ့ American dollar ကိုကျွန်တော် trade လုပ်တဲ့အချိန်မှာဒီတစ်လလောက်ထားတာလည်းရှိတယ်ဆိုတော့ဒါကတော့ကိုယ့်ပုံမှာသူရဲ့ market ပုံမှာမူတည်ပြီးတော့ကျွန်တော်တို့ကကြည့်ထားပေးလို့ရတယ်ဆိုတော့နှစ်ပတ်ပေါ့နော်နှစ်ပတ်လောက်ကိုထားပေးရမယ်ပြီးလို့ရှိရင်သူ့ရဲ့ trading ကိုကျွန်တော်တို့မဝင်ခင်မှာဈေးကွက် market မဖွင့်ခင်အလိုမှာပေါ့နော်ကျွန်တော်တို့ကဒီ
pre market ကိုကြည့်ပြီးတော့ကျွန်တော်ဒီ market ကိုဘယ်လိုဝင်ရမလဲဆိုတာကိုကြိုပြီးတော့ပြင်ဆင်ရမှာဖြစ်တယ်ပြီးရင်သူ့ကို leverage နဲ့ trade ရမှာဖြစ်တယ် leverage သုံးရမှာဖြစ်တယ် leverage က company ကဒီ broker စီကနေကျွန်တော်တို့ငွေကိုချီးပြီးတော့ချီးရတာဖြစ်တယ်ဆိုတော့ leverage ကိုသုံးပြီးတော့ကျွန်တော်က trade လုပ်ရမှာဖြစ်တယ်ဒါပေမဲ့ဒီ week ဒီမှာကြတော့ swing trading မှာကြတော့ဒီ low ပေါ့နော်နည်းနည်းနှိပ်တဲ့ပို့ပြီးတော့ risk နည်းတဲ့ leverage ကိုကျွန်တော်တို့ကသုံးပေးဖို့လိုတယ်နံပါတ်3ကတော့ day trading ပေါ့နော် day trading ကကြတော့ကျွန်တော်တို့ဒီ24နာရီအတွင်း duration က24နာရီအတွင်းဖြစ်ရမယ်ပြီးလို့ရှိရင်ဒီ candlestick လေးတွေကိုဒီအချိန်ပြတွေကကြတော့9မိနစ်ကနေတနာရီရောဒါကြည့်လိုက်ရင်လုံလောက်တယ်မိနစ်30တော့10မိနစ်တော့အဲ့လိုမျိုးကြည့်ပြီးတော့ကျွန်တော်တို့ trading လုပ်ရမှာဖြစ်တယ်ဒီ trading လုပ်တဲ့အခါမှာကျွန်တော်တို့ကပုံမှန်ဒီ computer screen ရှေ့မှာရှိနေရမယ်ဖုန်းနဲ့ train လဲဖုန်းပုံမှန်ကြည့်နေဖို့လိုတယ်သူကကြတော့ပုံမှန်ဒီ market အတက်အကျပုံမူတည်ပြီးတော့ကိုကဒီတနာရီ trade မလားတနာရီထားမလားဒါမှမဟုတ်ရင်2နာရီ3နာရီလား market ဖွင့်တာနဲ့ market ပိတ်တဲ့အချိန်အထိလားဆိုပြီးတော့ကျွန်တော်က market ကိုသေချာလေး monitor လုပ်ဖို့လိုတယ်ဒီမှာကြတော့ CFD account တွေကျွန်တော်တို့သုံးရမယ်ဒီ CFD account နဲ့ဖွင့်ရမှာဖြစ်တယ်ပြီးလို့ရှိရင်နံပါတ်5 high leverage သုံးရမှာเนาะကျွန်တော်ဒီ leverage အမြင့်ကိုသုံးရမယ်ဥပမာဒေါ်လာ100ဖိုးကိုမှဒေါ်လာ100ပဲရှိတယ်ဒါပေမဲ့ကိုကဒေါ်လာ9000ဖိုးလောက် trade လုပ်ရတယ်เนาะအဲ့လိုမျိုးကိုမှရှိတဲ့ဒေါ်လာ100တဲ့နဲ့ဒေါ်လာ9000တန်လောက်ကိုကျွန်တော်က trade နေတာမျိုးအဲ့ဒါကို high leverage လို့ခေါ်တယ်ဒါပေမဲ့ဒီ high leverage မှာကျတော့အင်မတန်မှအန္တရာယ်ကြီးတယ်ကိုအတွင်းအရှုံးနေရှုံးရင်လည်းအရန်ရှုံးနိုင်တယ်လို့မြတ်တဲ့ချိန်လည်းအများကြီးမြတ်နိုင်တယ်ဒါကြောင့်မလို့အရန်ကိုတတိထားပြီးတော့ stop loss ဒါမှမဟုတ် take profit ကိုလုံးဝထားပြီးတော့ကျွန်တော်တို့ဒီ day trading ကိုလုပ်ပြရမှာဖြစ်ပါတယ် trading ကဘာနဲ့တူလဲဆိုရင်ဒီခုန investing ကကြတော့မိမယူရနဲ့တူတယ် trading ကကြတော့သမီးကြီးစားနဲ့တူသွားပြီเนาะသမီးကြီးစားဒါမှမဟုတ်ဒီ one night standard ပေါ့เนาะတညအိတ်ကိုကြုံရင်ကြုံတယ်လို့အိတ်မယ်ဆိုဒါမျိုးနဲ့တူတယ်ဒီ stock တစ်ခုကိုကိုကတွေ့လိုက်တယ်ဟာမိုက်တယ်ဆိုရင်ဒီ stock တစ်ခုကိုငါ trade လိုက်မယ်လို့ပြောထင်မယ်တခါလေကိုကအခွင့်အရေးမြင် trade လိုက်တယ်ပြီးအတူတူပဲဒီကောင်မလေးတယောက်ကြည့်လိုက်တယ်ဒီကောင်မလေးကမိုက်တယ်ကွာဆိုရင်သူ့ကိုရအောင်တည2ညပဲစဉ်းစားရနော်ဒီရေရှည်မစဉ်းစားဘူးဒီတညပြီးရင်ပြီးသွားပြီဆိုတော့ဒီ trading ရဲ့သဘောကလည်းဒီလိုပဲတနာရီ2နာရီပြီးရင်ပြီးသွားပြီတခါပဲဆိုတော့အဲ့အတွက်ကြောင့် high leverage သုံးပြီးတော့ trade ရမယ်ပြီးရင်နောက်ဆုံးအချက်ကတော့ scalping လို့ခေါ်တယ် scalping ကကြတော့ဒီ1 minute candlestick ကိုကြည့်ရတယ်ပြီးရင်သူ့ရဲ့ကြာချိန်က2မိနစ်3မိနစ်5မိနစ်ပေါ့နော်အဲ့လောက်ပဲရှိတယ်ပြီးရင်ပုံမှန်သူ့ကို monitoring လုပ်ပေးရမယ်ပုံမှန်ဈေးကွက်ကိုကစဝယ်ပြီးဆိုကနေဘယ်ချိန်အမြတ်ကိုလိုချင်တဲ့အချိန်ဘယ်ချိန်ရောက်မလဲအဲ့ချိန်ကျရင်ကိုကချက်ချင်းဒီဖြတ်ပြရမှာဖြစ်တယ်အမြတ်ရရင်တခါလေကိုလိုချင်တဲ့အမြတ်ကိုဖြတ်ပြရမှာဖြစ်တယ်သူလည်းပဲ CFD account ကိုသုံးရမယ်ပြီးရင် high leverage ပေါ့နော်သုံးရမှာဖြစ်တယ်တိတ်နားမလဲသေးဘူးဆိုရင်ကျွန်တော်အရင်ဗီဒီယိုမှာဒီ leverage account နဲ့ပတ်သက်ပြီးတော့ပြောထားတာရှိတယ်အဲ့ဒီဗီဒီယိုကိုတွားကြည့်ဖို့ပြောချင်ပါတယ် trading မှာအရေးကြီးဆုံးကတော့ stop loss ရဲ့ take profit ကိုမဖြစ်မနေထားပေးရမှာဖြစ်ပါတယ်အဲဒါကြောင့်ဒီ stop loss နဲ့ take profit ကိုဘယ်လိုထားရမှာလဲဆိုတာနဲ့ပတ်သက်ပြီးတော့ဗီဒီယိုကိုလည်းကျွန်တော်လုပ်ထားပါတယ်ဆိုတော့ဒီတပတ်အတွင်းမှာပဲပြန်ပြီးတော့အဲ့ဒီဗီဒီယိုကိုတင်ပေးမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ရဲ့ဒီ channel လေးကိုလည်းအားပေးသွားကြပါလို့ဆိုတော့ဒီနေ့ရဲ့သင်ခန်းစာကတော့ဒီလောက်ပါပဲကျေးဇူးတင်ပါတယ်